စ်ကောင်စီတက်ဆိုးရှည်စီမဲ့အားပေးထောက်ခံတဲ့လုပ်ရက်တွေမလုပ်ဖို့လူမှုအခြေပြုအဖွဲ့255ဘွဲကတရုတ်ပြည်သူသမ္မတရှီချင်းပင်နိုင်ငံခြားရေးဝန်ကြီးမစ္စတာဝမ်ယီတို့ကိုဒီဇင်ဘာလ18ရက်မနေ့ကအိတ်ဖွင့်ပေးစာတစ်စောင်အီးမေးလ်ကနေတဆင့်ပေးဖို့တောင်းဆိုလိုက်ပါတယ်။အဲ့ဒီအိတ်ဖွင့်ပေးစာမှာပြည်သူတရက်လုံးပါဝင်နေတဲ့တော်လှန်ရေးမှာမြန်မာပြည်သူတွေနဲ့အတူရပ်တည်ဖို့ဒီတော်လှန်ရေးဟာတရုတ်အပါအဝင်အိန္ဒိယနိုင်ငံရဲ့အကျိုးစီးပွားထိခိုက်တာမျိုးဖြစ်လာမှာမဟုတ်တယ်လို့စစ်ကောင်စီရဲ့အာဏာတက်ဆိုးရှေ့ဖို့နိုင်ငံရေးစီရေးအရာအပေးထောက်ခံတာမျိုးမလုပ်ဖို့နဲ့တိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိုစစ်ကောင်စီနဲ့ဆွေးနွေးညှိနှိုင်းမှုအကြက်ကင်ဖိအားပေးတာမျိုးမလုပ်ဖို့အချက်တွေပါဝင်ပါတယ်။အိတ်ဖွင့်ပေးစာပေးပို့တဲ့255ဘွဲ့ထဲမှာအထွေထွေသပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB အပါအဝင်စစ်အာဏာရှင်ဆန့်ကျင်ရေးပြည်သူအင်အားစုများချိတ်ဆက်ညှိနှိုင်းရေးကော်မတီမန္တလေးအထွေထွေသပိတ်ပူးပေါင်းဆောင်ရွက်ရေးကော်မတီ GSC မြန်မာနိုင်ငံလူ့သမားတပ်ပေါင်းစုမန္တလေးသပိတ်အင်အားစုတို့အပြင်တက္ကသကျောင်းသားဟောင်းများအင်အားစုစတဲ့အဖွဲ့တွေပါဝင်ပါတယ်။တော်လှန်ရေးနဲ့ပတ်သက်တဲ့ပြည်သူလူထုရဲ့အတန်းနဲ့သဘောထားဆန္ဒတွေကိုတရုတ်နိုင်ငံဘက်ကအလေးထားစေချင်တာကြောင့်အခုလိုအိတ်ဖွင့်ပေးစာပေးပို့လိုက်တာလို့ထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကတာဝန်ရှိသူတဦးဖြစ်တဲ့ဒေါက်တာတေဇာဆန်းက RFA ကိုပြောပါတယ်။မြန်မာပြည်သူလူထုတရက်လုံးပေါ်ဆောင်ဆင်နွှဲနေကြတဲ့ပြည်သူ့အလံရေးကြီးရဲ့တော့ကျွန်တော်တို့မြန်မာပြည်သူတွေရဲ့အတန်နဲ့သဘောထားဆန္ဒတွေကိုအလေးထားဂရုပြုစေချင်တာပါပဲခင်ဗျ။ကျွန်တော်တို့အနေနဲ့ဒါအိတ်ဖွင့်နိုင်ငံနဲ့တရုတ်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေပေါ့ကျွန်တော်တို့မြန်မာပြည်သူတွေရဲ့သဘောထားကတော့ဒီလိုရှိတယ်ဆိုတော့ဒါကျွန်တော်တို့အနေနဲ့ဒါထပ်မံပြီးတော့လေးလေးနက်နက်ဒါအတိပေးတာအိတ်ဖွင့်ပေးစာပေးပို့တာပေါ့ညာဒါတွေကလည်းဒီအိတ်ဖွင့်ပေးစာပေးရုံနဲ့လေဒါပြီးသွားမှာမဟုတ်ဘူးကျွန်တော်တို့တရုတ်နိုင်ငံရဲ့ဆက်လက်ပြီးပြုမှုဆောင်ရွက်မှုတွေပေါ်မူတည်ပြီးတော့ကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့ကလည်းမိမိတို့ဆောင်ရွက်တင်ဆောင်ရွက်ထိုက်တဲ့ကိစ္စတွေကိုဒါပြက်ပြက်သားသားရွေးချယ်ဆောင်ရွက်သွားမယ်ဆိုတာကိုလည်းတပါးတည်းကျွန်တော်တို့ဒီအိတ်ဖွင့်ပေးစာမှာလည်းထည့်သွင်းဖော်ပြထားပြီးသားဖြစ်ပါတယ်ခင်ဗျမြန်မာတရုတ်နယ်စပ်တစ်လျှောက်မှာနှစ်နိုင်ငံချစ်ကြည်ရေးအမျိုးသားလုံခြုံရေးနဲ့နယ်စပ်တည်ငြိမ်ရေးတွေကိုထိခိုက်ပျက်စီးစေတဲ့ကြားဖြန့် online ငွေကြေးလိမ်လည်မှုလုပ်ငန်းလူကုန်ကူးမှုနဲ့နေဆက်ဖြတ်ကျော်ရာဇဝတ်မှုတွေဟာလေစစ်ကောင်စီရဲ့လက်ကင်တို့ပြည်သူစစ်တွေရဲ့လက်ချက်ဖြစ်နေတာကြောင့်စစ်အုပ်စုဟာမြမပြည်သူလူထုတရက်လုံးသာမကတရုတ်နိုင်ငံအတွက်ပါဘုံရန်သူဖြစ်တယ်လို့လည်းသူကပြောပါတယ်တရုတ်နိုင်ငံအနေနဲ့တောင်းဆိုချက်တွေကိုအလေးမထားဘဲစစ်ကောင်စီကိုထောက်ခံပံ့ပိုးတာတွေဆက်လုပ်နေမယ်ဆိုရင်ပြည်သူလူထုအနေနဲ့တုံ့ပြန်ဆောင်ရွက်တင်တာတွေဆက်လုပ်သွားမယ်လို့အိတ်ဖွင့်ပေးစာပေးပို့ရမှာပါဝင်တဲ့တက္ကသကျောင်းသားဟောင်းများအင်အားစုကကိုနန်းလင်းကပြောပါတယ်တရုတ်နိုင်ငံကိုလည်းမြန်မာပြည်သူတွေကအလေးထားသလိုအင်ကြီးချင်းကောင်းအဖြစ်လေကျွန်တော်တို့ပြည်သူတွေကမြင်ချင်ပါတယ်ဒါကြောင့်လည်းကျွန်တော်တို့ဒီလိုတွေတောင်းဆိုနေတာဖြစ်တယ်တရုတ်နိုင်ငံနဲ့တရုတ်ကွန်မြူနတီပါတီဟာအခုလူထုရဲ့တောင်းဆိုချက်နဲ့ဒီရည်တည်စေချင်တာတွေကိုလစ်လူရှူပြီးတော့မှစစ်ကောင်စီကိုပံ့ပိုးနေမယ်စစ်ကောင်စီတဆိုးရှေဖို့အတွက်ကြားဝင်နေမယ်ဆိုရင်တော့လူထုရဲ့ဒေါသလူထုရဲ့မကျင်နှံ့မှုတွေနဲ့ဆက်ပြီးတော့ရင်ဆိုင်ရပါလိမ့်မယ်နော်ဒီလိုဆိုရင်နိုင်ငံချစ်ကြည်ရေးနဲ့ဘုံဂျူးစည်းဘွားတွေကလည်းမတီးမငြိမ်ဖြစ်နိုင်တယ်လို့မြင်ပါတယ်ဆိုတော့ကျွန်တော်တို့အဲ့အချင်းတွေကိုမရောက်စေခြင်းဘူးမဖြစ်စေခြင်းဘူးအခုချိန်မှာလူလူဟာတကယ့်ကိုမှနော်အင်အားချိနေနေပြီဖြစ်တဲ့စစ်ကောင်စီအလုံးစုံပြတ်သုံးရေးမှတပားကြံတော်မလို့ချင်ပါဘူးဒီအိတ်ဖွင့်ပေးစာနဲ့ပတ်သက်လို့တုံ့ပြန်ချက်သိရဖို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကို RFA ကဒီနေ့အီးမေးလ်ကတဆင့်ဆက်သွယ်မေးမြန်းခဲ့ပေမဲ့ဒီနေ့ညနေပိုင်းအထိအကြောင်းပြန်လာတာမရှိသေးပါဘူး။အလားတူစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကို RFA ကဒီနေ့ဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းမကင်ပါဘူး။ဒီဇင်ဘာလ4ရက်နေ့ကတော့တရုတ်မြန်မာနိုင်ငံဟာငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူ5ရက်ကိုစောင့်ထိန်းထားကြတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကစစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်မီဒီယာတွေကနေတဆင့်ပြောဆိုခဲ့ပါတယ်။တရုတ်မြန်မာနိုင်ငံအနေနဲ့နယ်စပ်ဒေသတည်ငြိမ်အေးချမ်းရေးလုံခြုံရေးတရားဥပဒေစိုးမိုးရေးကိစ္စများကိုယင်းဒီချစ်ကြည်စွာလက်တွဲဆောင်ရွက်လျက်ရှိပါတယ်။မြို့တော်အပြင်ဝေဖန်မှုတွေရှိပြီးသည်ကျွန်တော်နိုင်ငံသည်အိန္ဒိယနိုင်ငံတွေဖြစ်ပါတယ်။ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးမူရင်း၅ရပ်ကိုနှစ်ပေါင်းများစွာအစဉ်တစိုက်စောင့်ထိန်လာခဲ့တဲ့နိုင်ငံတွေဖြစ်ပါတယ်။ပြည်သူလူထုချင်းဆိုးရချင်းတမတော်ချင်းရင်းနှီးစွာဆက်ဆံမှုရှိနေတဲ့နိုင်ငံတွေဖြစ်တယ်ဆိုတာပဲပြောကြလို့ပါလေမြန်မာနိုင်ငံမှာလက်တလောဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးမြောက်ပိုင်းမဟာမိတ်လက်နက်ကင်တပ်ဖွဲ့တွေနဲ့စစ်ကောင်စီတို့အကြားတွေ့ဆုံဆွေးနွေးဖို့တရုတ်နိုင်ငံကမကြသေးခင်ကဂျာဝင်စစ်ဆက်ပေးထားပါတယ်အ
အဲ့ဒီတွေ့ဆုံဆွေးနွေးမှုမှာလည်းရလက်ကောင်ထွက်ခဲ့ကြောင်းတရုတ်နိုင်ငံသားရင်းဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြီးခဲ့တဲ့ဒီဇင်ဘာလ17ရက်နေ့ကသတင်းမီဒီယာတွေကိုပြောဆိုထားပါတယ်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့အာဏာရအင်အားစုကိုသာထောက်ခံအားပေးလေရှိတာကြောင့်အခုအိတ်ဖွင့်ပေးစာကနေတရုတ်ဘက်ကထိရောက်တဲ့တုံ့ပြန်မှုတွေမရနိုင်ဘူးလို့နိုင်ငံရေးလှစ်လာသုံးသက်သူဦးတန်းစိုးနိုင်ကရှုမြင်ပါတယ်အဲ့ဒီတင်ပြမှုတွေဟာတရုတ်အစိုးရရဲ့မြန်မာပြည်ဆိုင်ရာ policy အပြောင်းလဲတဲ့ဖြစ်ပေါ်စေဖို့ဆိုလိုတာကတော့ခုနလိုငင်းငင်းကိစ္စကြားမွင်မှုဆိုတဲ့တောင်းဆိုချက်တွေဟာဘယ်တော့မှကောင်းထည်ပေါ်လာမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့တရုတ်ကအာဏာရနေတဲ့အင်အားစုနဲ့သူတိုင်းပြည်ရဲ့ကျိုးစီးပွားဥပဒေကြီးနေတဲ့အင်အားစုဖြစ်တဲ့အတွက်ဒီလိုလှုပ်ဆောင်မှုတွေဟာလိုအပ်တယ်ကောင်းမွန်တယ်ချက်လက်ပြီးတော့လှုပ်ဆောင်အောင်ဖြစ်တော်ညာလဲနော်ထိရောက်တဲ့အကျိုးဆက်တွေရောဖြစ်လာမယ်မဖြစ်ဘူးလို့ကျွန်တော်သုံးသပ်ပြတရုတ်မြန်မာအရေးလိလသုံးသပ်သူဒေါက်တာလှကျော်စောကလည်းတရုတ်နိုင်ငံအနေနဲ့အခုအိတ်ဖွင့်ပေးစာအပေါ်နားထောင်ရုံတက်တက်ရှိမှာပဲလို့မြင်ကြောင်း RFA ကိုပြောပါတယ်အဲဒီမှာတော့တိတ်မထင်ဘူးဗျ။ဘာဖြစ်လို့လဲဆိုတော့တရုတ်ကဒီလိုစာမျိုးတွေရတာတနေ့တနေ့နဲတာမှမဟုတ်ပဲ။ဘာဖြစ်လို့လဲဆိုတော့အဲသူတို့ရဲ့ဟိုသင်္ကန်းကဒီဟာအရာအဲနိုင်ငံတွေနဲ့ဆက်ဆံတဲ့အခါမှာမကြိုက်တဲ့လူတွေလည်းရှိတယ်၊ကြိုက်တဲ့လူတွေလည်းရှိတယ်လေ။အဲတော့မကြိုက်တဲ့လူတွေကဒီလိုပဲပေးနေတာပဲ။ iPhone ပေးစာ။နောက်ပြီးတော့ဓာတ်ရိုက်ပွဲရတယ်မဟုတ်။ iPhone ပေးစာဆိုတာသူတို့ရဲ့စိတ်နေစိတ်ဓာတ်သူတို့ရဲ့သဘောထားကိုသိစေချင်တော့ပြောတော့အဲနားဆောင်ထားလိုက်မှာပဲထင်တယ်။ပြီးကြတာကိုပြန်လိုက်မယ်လည်းမဖြစ်ဘူး။သူတို့ကသူတို့ policy နဲ့သူတို့လုပ်ဆက်ရှိတာဆက်လုပ်လိမ့်မယ်ထင်တယ်။တရုတ်မြန်မာဆက်ဆံရေးကာလတလျှောက်မှာမြေဆုံစီမံကိန်းကြောက်ဖြူရေးနဲ့စိတ်ကန်းစီမံကိန်းတွေကြောင့်နစ်နာခဲ့ရတဲ့မြန်မာပြည်သူလူထုတွေကပေးခဲ့တဲ့အိတ်ဖွင့်ပေးစာတွေရှိခဲ့ပေမဲ့တရုတ်ဘက်ကစီမံကိန်းတွေအပေါ်လက်လျှော့တာမျိုးမရှိခဲ့ဘူးလို့လည်းသူကထောက်ပြပါတယ်။လူထုခြေပြုအဖွဲ့တွေရဲ့အိတ်ဖွင့်ပေးစာမှာတော့စစ်အာဏာရှင်တွေစိတ်တိုင်းကျရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဟာမြန်မာနိုင်ငံရေးပြဿနာရဲ့အဖြေမဖြစ်နိုင်သလိုပြည်သူတွေလက်မခံတဲ့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေရှိနေသမျှမြမနိုင်ငံရေးပြဿနာပြည်လည်ရေးနဲ့နေဆက်ဒေသတည်ငြိမ်ရေးအပါအဝင်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေပေါ်ဆောင်နိုင်မှာမဟုတ်ဘူးလို့ဖော်ပြထားပါတယ်ရှင်။ကျမခန့်ပါပါ RFA ရုံးချုပ်တီရှိရာဝါရှင်တန် DC ကတင်ပြခဲ့ပါတယ်ရှင်။